ကြောင်မဲမြို့နယ်မှာစစ်ကောင်စီတပ်နဲ့တအားသမတော်တို့တိုက်ပွဲဆက်လက်ပြင်းထန်ပြီးစစ်ကောင်စီတပ်ထံမှလက်နက်ခဲယမ်းများသိမ်းဆည်းရမိခဲ့ပါတယ်။2023ခုနှစ်စက်တင်ဘာလ10ရက်မနေ့ကတအားပြင်းနယ်တမဟာနစ်စစ်ဒေသကြောင်မဲမြို့နယ်လက်ကြီးနယ်တောင်နေအကြားမှာ၎င်းပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့တမဟာလေးစစ်ဒေသလာရှိုးမြို့နယ်မုံလီနယ်ကောင်းစာကြားမှာ၎င်းစစ်ကောင်စီတပ်နဲ့တအားသမတော်တို့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။စက်တင်ဘာလ10ရက်နေ့နံနက်9နာရီခွဲချိန်မှာစစ်အင်အားအများပြားတည်ဆောင်ပြီးတောင်နီကနေလက်ကြီးကိုစစ်အင်အားဖြစ်တင်းလာတဲ့စစ်ကောင်စီတပ်တပ်မ88လပခခလာရ87နဲ့တအားတပ်မတော်တို့တောင်နီနဲ့လက်ကြီးကြားမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်တိုက်ပွဲဖြစ်ပွားရာကိုစစ်ကိုလာတဲ့စစ်ကောင်စီတပ်နဲ့ထီယာနာလေတို့ထပ်မံတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ထံမှ MA13 လက် MA2 တလက်နဲ့လက်နက်ခဲယမ်းများတင်စီရမိခဲ့ပြီးစစ်ကားတစ်စီးလည်းကြောက်အတွင်းထိုးကျပျက်စီးခဲ့ပါတယ်။ယခုချိန်ထိအဲ့ဒီဒေသတွေမှာနှစ်ဖက်စီရင်တင်းမာလျက်ရှိတယ်လို့သိရပါတယ်။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာ9ရက်နေ့ကလည်းလာရှိုကနေတိန်နီကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တအားတပ်မတော်တို့မုံလီနဲ့ကောင်းစာကြားမှာတိုက်ပွဲထပ်မံဖြစ်ပွားခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိပြီးအသေးစိတ်တော့မသိရသေးပါဘူး။ပြီးခဲ့တဲ့ဇူလိုင်လကနေစတင်ပြီးစစ်ကောင်စီတပ်ကတအားပြင်းနယ်အတွင်းစစ်အင်အားအလုံးရင်းဖြစ်တင်းလာပြီးထိုးစစ်ဆင်မှုတွေပြုလုပ်လာတာကြောင့်တအားတပ်မတော်နဲ့စစ်ကောင်စီတပ်ကြားနစ်စင်လို့တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။ဇူလိုင်လနဲ့ဩဂုတ်လအတွင်းစစ်ကောင်စီတပ်နဲ့တအားတပ်မတော်တို့စုစုပေါင်းတိုက်ပွဲ36ချိန်ဖြစ်ပွားခဲ့ပြီဖြစ်ပါတယ်။ကျွန်တော်မိုက်ကမက်ခရိုပါ။ဒီသတင်းကိုတအားပြင်းနယ်ပြည်ဆောက်ဝက်ထီယာနာဝေသတင်းနဲ့ပြန်ကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။